YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာThank you.
ဆိုင်ရောင်ရောက်ခဲ့ပြီမင်းနေကြနဲ့တွေ့တော့သူတို့တတိပကြီးဆွဲနေရတဲ့အားကြောင့်မကြည့်တူလိုက်လာခဲ့တာတော်သေးရမောဒီမှာတကယ်ရှိနေပေါ့အော်ဒီမှာမရှိလို့ဘယ်မှာရှိရမှာလဲဆိုင်နဲ့ပကြီးကြကဲဒီနေ့ညမရှိတဲ့ဥစ္စာမသိပါဘူးဦးရဲ့ကာလာတွေရတရားရောက်နေများတနေ့ရများရောက်နေတာထင်နေရဟမ်ဒါဆိုရင်ကေတီကန်ကောင်းတာပေါ့နော် ဦးရဲ့ပကြီကရအရင်ဆိုင်လို့ရှာဖို့ကောင်းတယ်နော်ဦးကေတီကိုပကြီပုံသူဆွဲပေးပါလိုက်ဆော်ရီကေတီဒီနေ့ဒီပကြီကားကိုဆွဲပြီးကြတဲ့ကနောက်ထပ်ဘာမှထပ်ပြီးမဖန်တီးကျင်တော့လောက်အောင်ကိုပြေစုံသွားသလိုခံစားလို့ပြီးတော့နုပညာဆိုအနုပညာဇံမွေမင်းနဲ့ဘာမှဖန်တီးကျင်နောက်ပြီးတော့ကိုဒီပကြီနုပညာစပြီးစိတ်ဝင်စားတဲ့အချိန်ကစပြီးအခုချိန်ထိ မိမပုံတခါမှမဆွဲဘူးသေးဘူးပေါ့ဆွဲကျင်စိတ်လည်းမဖြစ်မိဘူးအဲ့ဒီခုတော့ကိုနားလဲနော်ဦးကနားလဲပြီးဆိုတော့လဲနားလဲပြီးအောင်ပေါ့အခုတော့ပြောမယ်နော်ကဲပြီမြားဦးစိတ်ထဲမှာမင်းကလေးပုံသူပကြီးလာဆွဲကျင်နေဆိုရင်ကဲသူ့ကိုအရင်ဆုံးဆွဲပေးရမယ်နော် ဆိုင်လုံးယူမှာလားဘာမလို့လို့ရှင်မင်းအဲ့တဲ့တွေကတချမ်းကစတမာတွေကတချမ်းအဲ့လိုလုပ်မှာဘာဖြစ်လို့ဘာလို့လဲဆိုတော့ငါ့ကိုကစတမာတယောက်ကဖုန်းဆက်တယ်မင်းမွေးနေ့ညမှာပဲသူတဝိုင်းလောက်လိုတယ်လို့ပြောပြလာလို့တာအဲ့တော့မင်းစီကငါဘာမှမသိတာပဲမင်းပြောမှာငါသိရှိဖုန်းဆက်ဆက်ပြောတာကစတမာဦးစားပေးလိုက်ကငါဗတ်လေးလုပ်တယ်ဆိုတာလေစိတ်ကြီးတယ်ဘာလို့ဘာလို့ဒီနေ့တည်းကကြီးမှာပဲဥစ
อ๋อแล้วยังเนี่ยล่ะเชื่อใจเราไม่เบาสร้างแต่กระสินเปียงหรือสินซาจอดได้อะบ่อู้อ้านี่ลูกแจ้งเช่นหมดเดี๋ยวมาเลยกาติดเดี๋ยวนี้อ้าอู้เนี่ยตอนนี้ตัวตัวจิ้มลูกแล้วแม่ดังพวกแกเราบีบีอ๋อตอนนี้กูพ่อแม่มีก็พาลูกแล้วแม่กูตัวไว้ฮัลโหลอู้มาเอาล่ะมาเอาหูเดี๋ยวใส่มาลูกยังไงสิเดี๋ยวนี้เดี๋ยวเราตัวจิ้มล่ะอ๋อตัวบีตอนนี้อู้เนี่ยตัวตัวจิ้มมาสูบลูกหายแล้วตัวกูไม่ขอ Okay,
ူကချမှတ်လာမယ်မသိရအစင်လာတိုင်းကိတ်မှုကျွေးတဲ့အစည်းအဝေးပြီးကဲလူကြီးမွေးနေဆိုကိတ်မှုအရင်ကြီးစားဥသားဖို့အရေးကြီးဟုတ်တယ်မလားโอเคလာမယ်မောင်မင်းခတ်အော်မမမမဘယ်လာလဲမြည်လေးမွေးနေလေသူကဒီဆိုင်မှာလှုပ်ချင်နေဆိုလို့တိုက်တိုက်ဆိုင်ဆိုင်ဒီဆိုင်ကမောင်မင်းခတ်ဆိုင်ဆိုတာကိုမမမသိဘူးမမတို့မတွေ့ရအနည်း20ကျော်ပြီနော်ဟုတ်တယ်မောင်မင်းတော်တော်ပြောင်းလဲနေပြီလားကျွန်တော်လွန်ခဲ့တဲ့အနည်း20ကမင်းခတ်ပါဘူးအင်းတော့ကြာပြီ။ဟုတ်ကြောက်ပြောက်ပဲပါ။အေး။နိလူရအတ္တတာကြီးရပြူတိုင်းကြိုက်တဲ့နှင်းစီကိုင်နော်။ तू ကခန့်လဲခန့်။အဆောင်လေးချမ်းတာတော့မင်းကလေးတွေစိတ်ဝင်စားတာမစမ်းပါဘူးခဲ့။ဟဲ့။ तू ကနေနဲ့ရှင်တော်တော်တက်ကြီးတယ်နော်။ငါ့အထင်တော့ဟာ तू နဲ့နေနဲ့ဇလန်းဖြစ်ဖို့တိတ်မတွင့်တော်ဘူးထင်တယ်။ဟာ။ငါက तू နဲ့ဇလန်းဖြစ်ဖို့မကြိုးစားချင်ပါဘူးဟာ။ငါစိတ်ကူးရဲမှာ तू ကိုတိတ်တိတ်လေးချစ်နေရရင်ချစ်နေတယ်။လင်းချစ်ကတော်တော်စိတ်ကူးရင်ဆန္ဒပဲနော်။ငါတို့ကနင့်နေရမှာဆိုလေအချစ်စိတ်တက်တက်လေးမျိုးတိတ်နိုင်မှာမဟုတ်။တမီးကတခြားတယောက်နဲ့ယူရဲဆိုတော့မောင်မင်းခန့်လည်းတယောက်ကိုယူမယ်လို့အောင်းမိနေတာ။အသေးကွယ်အလွမ်းသမားကြီးလုပ်တုံးပေါ့လေ။ဒီလိုတော့လည်းမဟုတ်ပါဘူးမမရဲ့ဘဝဆိုတာဒီလိုပဲပေါ့ကျုံတယ်လို့ပေါ့။တမီးမိတ်ဆက်ပေးရအောင်ပဲ။ဦးမေခန့်နဲ့ဒီဇိုင်းပိုင်းစီအဖွားရဲ့မတော်ရတဲ့ပါလို့ပြောလိုက်လည်းရတယ်။မေဦးဇာနာတော့သူတငယ်ချင်းလေးနေ။မင်းနဲ့တမီးရောအရွယ်ရပြီ။မင်းကဘယ်လိုလုပ်သည်။အဟိုမားရဲ့မင်းနဲ့တလောက်တောင်ခွဲမရအောင်တွေ့လို့ဟိုမားစရာအလုပ်တော့ပါသွားတယ်။ဟုတ်တယ်။မင်းနဲ့သူ့ကိုမေးပြီးတည်းကဆုံးသားတော့တည်တယ်နော်။တည်လိုက်ပါရဲ့မောင်။မေဦးကမမရဲ့တချောင်းနေတော့တန်ရုံးစင်ကျူတယ်။ဥရောမေဦးကတည်ပြီသားပါ။မေဝါတမစီလမ်းမှာစန်နီနမနဲ့ဖလိုရာဆာဖစ်ဖွင့်လာတယ်။ဥကြုံလုံးဝင်အပ်ပြီပေါ့။မေဝေကက်။ဦးလိုက်ဒစ်ကောင့်ပေးမှာ။ပေးမှာပေါ့။ဟောမေဝပစံမှာမဟုတ်တာဖွားရဲ့ပစံပဲ။ဥလိုချင်းဆိုင်လုံးတော့လကားပေးပါမယ်။မင်းနဲ့တမီးရပြောဖို့ဆိုလို့လည်းမင်းနဲ့တတ်တူနေတာ။ဟိုတတိုက်ဆဆန်ရင်မေဝကသူ့ရဲ့မူးမြင့်နဲ့အတူတူဖြစ်နေနော်။Happy birthday, mommy. Same to you. ရှူပါချရာကဖီလီတန်ချစ်တလောကနေမိရှူပါတန်ထက်ပဲတင်းရစရာအဲ့ဒီလိုတန်မာလေးညက်တဲ့တောင်းဟောမဟုတ်ပါဘူးရှူပါဒီထဲမှာလေးတန်ရုပ်စင်နဲ့ကုန်ထိပ်ဖြစ်တာအဲ့ဆိုတော့တောက်လုံးဖြစ်ဦးနေတယ်ဟဲ့ဒီနေ့လဲဘာဖြစ်မှာလဲယူပါတယောက်တည်းကိုပဲသတိရကိုဂျန်တဲ့လူတွေမိမှာဆိုတော့ငုံမဲ့ကောင်းလေးအများရှိရင်တနာစေဟောဥပါလေရှူပါနဲ့အတူရှိနေတဲ့အချိန်မှာအဲ့ဒါညှိထားစမ်းပါฟินิอัพฮัลโหลอ๋ออุ้มแม่ก็อารมณ์อาดีหรือเปล่าเนาะน้องมาเปลี่ยนเสร็จป่ะอ้าบ่าวล่ะยี้จี้แต่ฟงขึ้นเลยไม่รู้หรอกอ๋ออะยี้ไม่ใช่ป่าวอู้อ่ะแหละอะยี้จี้เลยสู้ยูมาไปมาบ่อะกูหาอู้เนี่ยอจุเสียได้ไม่รู้ญีก็เลยตะเมินกาเปาะแทบไล่ตาป่ะแหละอู้อ่ะยูมาเอาเสซูหรอล่ะဆိုရဲဒီမှာလူတယောက်ရဲ့လက်ကင်ဖုန်းဆိုတာသူ့ရဲ့ personal ပဲအဲ့လိုကိုရေးကိုတာကိစ္စကိုကာယကံရှင်စီမှာခွင့်မတောင်းပဲအဲ့လိုကျူးကျူးကြော်ကြော်ဝင်ရောက်တယ်ဆိုတာရိုင်းတယ်လို့ဘာလဲဒါလေးပြောတော့ဘူးချန်ရှိပါနောက်ထောင်မလုပ်တော့ပါဘူးငါစိတ်မဆိုးပါတော့တော့เนาะနေဦးနေနေဦးအခုလိုပဲဝေးရချင်ပြီးကြွေနေတော့မှငါသူ့ကိုချစ်နေတာသူမသိလေကိစ္စမရှိပါဘူးအချင်းနေရကိုကိုတင်ပြရဟေးဟာလို့ရှိ
ลูกจะได้เปล่ามาโอเคโหอาชิจ้ะโหกูเช็ดในกองมาเลยเดียวสิอ่ะตู้กูก็ใส่เหมือนซาได้ตู้เมียนรู้เลยสวยจังปั้นนี้เนี่ยจะซื้อชื่อสกาลนี้เดียวจ้ะเนาะปั้นนี้เลยอ่ะจะซื้อชื่อสกาลนี้เดียวจ้ะเฮ้ยปั้นนี้เลยอ่ะอ๋อเฮ้ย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 เ
ထွေးဟိုထောက်လာရဲ့ဘန်စင်နဲ့လေကတ်တကယ်လုပ်ပေးလိုက်ပါနော်အေးဟိုမင်းရောမဟုတ်လားဟုတ်ဟုတ်မင်းဆိုင်လာလဲရလားဟုတ်တယ်ဒီဘက်ဘေးကိုလာရင်းနဲ့လေဒီမှာမင်းဆိုင်ရှိရဆိုတော့ဒီရလို့ဝင်လာဟိုနှစ်တိုင်ဒီဇိုင်းဆက်ဆန်းလေးပါလိမ့်မယ်ရှိမလားဘာလဲဟိုတော့စားဖြစ်ပါဆိုတော့ဘယ်လိုနဲ့ကိုင်းရှိပါလဲဟိုအဲ့လိုစင်မျိုးဝင်ပဲနေဟိုဘရန်ကြိုက်တယ်ဟာနေပါသေးအ
ไปกองเลยอ๋อท่านนายเฮ้ยยะชิมาลาจังไงเอ๊ะกูก็ไม่เอาเช็ดเนี่ยดิอาจารย์ไม่เอาปั้นไปเลยชื่อจม้าไม่ติดใส่แล้วไม่ทันจม้าไอ้เด็กเนี่ยสกาเปลี่ยนชื่อลาชุบนี่แหละเนาะ ชื่อจม้าไม่ติดใส่แล้วไม่ทันจม้าไอ้เด็กเนี่ยสกาเปลี่ยนชื่อลาชุบนี่แหละเนาะอ๋อชุบชุบนามุมบอกกูก็ไม่เอาเช็ดหรอกวะอย่าอยู่ไรนะจม้าเช่นยูดูรบอดูลามลงเนี่ยเนาะชื่อจม้าเยสกันพงศ์สับใจแหมล่ะเยสกันเหรอเฮ้ยมียูดะชินาร์ร์ไหมเนาะมียูมียูเลยเย่เลยไปเลยเนาะจงต้องการเนี่ยตุ๊กเมียมียูจะต่อเลี้ยงสัตว์เลี้ยงชิ้นนี้ชาเนี่ยดูเนาะทำไมตัดที่เราชิบผมยาวเย็นเนี่ยชาวบ้านเนี่ยพี่เลยแต่เนี่ย แล้วก็ว่าอ่ะไอ้เหลืออยู่ดูบอลเราจับเราเนี่ยดูยากมันละลูกไซน์โซ่รู้ไปเลยรู้บ้างสมองอ๋อแล้วรู้มีอะไรเนี่ยดูยาเราไม่รู้เช็ดตัวเราไม่รู้จะต้องเล่นตัวเราไปเนาะฮะอู้อะไรไม่รู้มาเช็ดตัวเราเนี่ยมันต้องเช็ดยังมาเราไม่ใช่ตุ๊กเก้ตุ๊กเก้บอกมาเลยว่ามีอยู่ละเชื่อเราได้ลูก รูปนี้เดี๋ยวมันไม่ได้เช่นไอจอที่เอ็ดอะคลีมาทาร์กมอร์นิ่งไปดูเลยไปดูรถเถอะพ่อไม่ฮักบาร์รถตีจ้าเลยว้ามูฮูฮูเช่นไรเช่นกับดูเปล่าไม่แข็งเนี่ยมันสูบเลยอีอาร์ริงกองมาไม่กูแต่ไม่มีอะไรว้าพับดิ้ว อ๋อบ้านพี่บ่าวอาฟ้าฟงสะดำมาแล้วพาเลยพ่อเนี่ยฟงเบี้ยวจังเลยว้าวเลี้ยงเนี่ยเบี้ยวจังเลยเลี้ยงเนี่ยโอ้ยไม่ใช่กูกูนี่เลยกูตามเลยกูนี่ตามเจอแล้วบ้าตามเจอแล้วเนี่ยพ่อเป็นเราตายดีเลยแต่กูกำลังเลี้ยงเนี่ยเจน่าตัวกูสิกูทารุพี่รออะไรกำลังอยู่อ่ะเอาไปวันตาตัวเอาเวลาตายมาเดียร์ละสามลิตรกูไปจังเลย ก็ได้อยู่ในจ้ารอปัญจีปีจ้ารู้ช็อกโกแลตจีจ้ารู้ไม่รู้เชียวเลยไอ้รอไม่เคยเที่ยวอ่ะไปรู้ละสามยูใหญ่อ่ะโอปีวันตาตัวเมย์สระไม่ไม่เคยสระไม่ไม่จริงติมาบ่ราบาเป็นกองเมย์สกุลกูรักกุญญาล่ะกูสนาลุไม่ยาล่ะโอ้ถ้าสุดไอ้ก็มาเลยอ่ะเบ็ดเบ็ดเชื่อไปเลยไปรู้อ่ะตาผิวล้านอยู่ละโอ้ตู้เอ็มยันนาเลียบูสนาลาทามุลเชียนชีดังสนาล่ะอ๋อไม่รู้ปนันอยู่เว้ย ไม่ได้ปนันอยู่ไม่ได้เดียวหรอกแต่ที่มามีจีบีรอไม่บาดใจเด็ดเดียวสอไม่เสกกูเนี่ยลุลุลละละยุ่ยเชียบีพันดีจีบาระเมียเขมีอะไรไม่เคยเดียวสอไม่ใจเด็ดพิเศษกูชาวกองไม่เดียวเลยใจไม่รู้กูที่ไหนนั่นเลยกูจีบาระรักกันสิโอ้ถ้าส่วนยังเต็มว่าอ๋อเราต้องมาทำอะไรสิว่าเปล่าเนาะไม่รู้เลยว่าทำไมกูเส้นตันเท่าไรมันนี่สิเนาะ
တနေ့နေ့တစ်ချိန်ချိန်မှာကိုချစ်သူဖြစ်လာနိုင်တဲ့မိန်းကလေးနဲ့တော့မှာဆိုတော့တံမိုးဘလောက်ရဲ့လို့ကိုမတတ်မှတ်ထားပါဘူးသူတည်းကိုမှတွန့်တော်သေးမရှိပါဘူးမင်းတင့်တော်မဲ့ထင်တာစီစဉ်လိုက်ပါဒါဆိုကြိုးစားကြည့်မယ်လေဟိုမနေ့ကရဦးဆိုင်ကိုလာမှလာရင်အော် sorry မနေ့ဖန်ကတနေ့လုံးကိုအလုပ်တွေနဲ့ပြည့်နေတာဆိုတော့ဖြစ်နိုင်မယ်ဆိုရင်အဲ့ဒီပစ္စည်းလေးကိုမင်းကိုရံယူပြီးကိုဆိုင်ကိုလာခဲ့ပေးနိုင်မှာအဆိုဘယ်ချိန်ရောက်ဖို့ပြောင်းပါလဲအာဒင်နာ6နိုင်ဆိုတော့ညနေ4နိုင်လောက်ဆိုရပါတယ်အဆင်ပြေလား Okay ကောင်းပြီဟောတော့ထက်မင်းအန်အောင်ရခုနကလိုထားတာ order လာခုနကဖုန်းဆက်တော့ကိုဖုန်းမနဲ့သိရောမင်း order လိုက်တာကြားလိုက်သလားလို့ဟာအကျင့်ဖြစ်နေပြီဘာဖြစ်လို့လဲဆိုင်းနှုတ်ဆွဖြစ်သွားလို့လားယဖြစ်ပါဦးဘာထောင်လို့ကောင်းလို့ဒါပဲတော့ဘာပါယဟာแกเซลีบ่าวอูจ่ายไหลอูจ่ายเสียมะรู้เลยอสาเลยอ่ะเมียอูใส่ใจยุยไข่น่ะเว้ยกูไอเดียไอเดียก้าวเลยกูก่อมเลยอ่ะเมียอูหลูเว้ยเล่ไลจ่อจ่อเลยสรอกดิซั่วจุเลยซั่วไลยังกูหล่าตัวมาดิปิสิเลยอ่ะเมียอูจ่ายตรงปิสิหอดนะฮะอะสรเมียอูคณะละซั่วจีบ่าล่ะชิกูอ่ะแลသူမြောက်ပေးမယ်ဆိုမင်းကဥပပြဆွဲလို့ပဲကောင်းမှာမလဲမေရွယ်လေးလေးလေးနဲ့ဒီဆွဲဆွဲနဲ့အရန်လိုက်တယ်မေရွယ်တလက်စားတယ်သူညီတော့ဟုတ်နဲ့သူဒီညနေပွဲကိုလိုက်မယ်လိုက်ချတော့ဦးရဲ့အကြောင်းကြောင်းလာတာ။အဲချစ်တဲ့နားလေးပွဲဆိုတော့တယောက်တည်းသွားလို့မရဘူး။မမေဦးနဲ့တူလိုက်ခဲ့ပါလား။ဘာ။ဘယ်လိုအမေတခြားသွားစရာရှိလို့လဲ။ရှိပါဘူး။အဲ့ဒါဆိုရင်ပါလေ။ဦးတို့ဘယ်နဲ့တွေ့တော့မှာကျွတ်လို့လဲ။ဒီမှာရှင်းပစ္စည်းစိတ်ဝင်စားပါလေခင်ဗျ။ဟုတ်ပါပြီ။အဲ့တော့ဦးနဲ့လိုက်ခဲ့မယ်ပေါ့။ဟာ။ဒါမဲ့ဘာလို့အဲ့လိုဝင်မတခါအောင်သွားဘူး။ဘာဖြစ်လဲအတွေ့အကြုံသိရတာပေါ့။အိုးဖြစ်ရှင်သွားမှာ။ညနေ6နာရီ။6နာရီ။ဟာ။ဘယ်ဖြစ်ရှင်ရှိပြီလဲ။လေးခွဲ။လေးတိုင်ခွဲ။ဟာအဲ့ဆိုတော့တော်ပြီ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 ။ဟေးမဲလေ။မင်းကရေမချုပ်ပြီးလိုက်မရအောင်မဲလေ။ဟိုမင်းတို့ရင်သိရမလား။ခုလာကြုံနော်။မင်းတို့တော်ပြီတော်ပြီ။ Okay okay ။ဘာနဲ့45ရောက်လာမယ်နော်။Thank you.
မတော့မင်းကအရင်အချင်းတိုင်းပဲအိမ်ကိုလာရင်မမအတွက်ပန်းစီယူလာတာထုံးစံမပြတ်ပါပန်းစီအတွက်ကျေးဇူးပဲမေဦးနဲ့ဒင်နာသွားမလို့လာခေါ်တာဆိုဟုတ်တယ်ก็ไล่ไว้นะแล้วจําเลยส่วนฟงเสร็จเนาะค่ะတော့ဒီအင်အားသုံးပြီးနှိမ့်ဆက်နေတာ။မင်းကအဆင်မပြေဘူး။ငါ KTV ကမိမ့်မရလား။တန်ဖို့မရှိရင်မိမ့်မ။ကျမဖိုက်ထဲမှာရှင်နေရတဲ့ကုံဝင်ရှိနေပြီ။ကျမစစ်စစ်ပြီးသွားပြီ။အေးစစ်စစ်တယ်မှာငါနာမည်ပါလို့လား။ဒီလိုဆက်ဆုပ်ရုံရှာစရာကောင်းတဲ့အချိန်တွေရောငါဘယ်လောက်ထိပေးဆက်နေရအောင်မလဲ။ငါလိုအပိကန်ရဲ့ရောလို့လား။မင်းရဲ့လက်ပါနေမြင်တဲ့စုပ်ပြတ်သက်သွားမယ်။
ါမန်စိတ်ဆွဲလမ်းမှုမျိုးမဟုတ်ပဲကျူးလွန်ခဲ့တဲ့အမောက်တောင်းမှန်မှုစူးစမ်းရင်းနဲ့စိတ်ဖောက်ပြန်သွားတာဆိုရောဖျားဖျားဝေးဟာဟုတ်ဟယ်လိုယူဇနာအကိုကိုတော့တော့တကယ်ကိုထူးကြတဲ့ညာလေးတညာပဲအဲ့တော့မေကိုကျေးဇူးတင်ပါတယ်မေကသာဦးကိုကျေးဇူးတင်ရမှာပါဦးသာခေါ်မလာခဲ့ဘူးဆိုရင်ဒီလိုညာမျိုးလေးကိုမေပိုင်ဆိုင်ခွင့်ရမှာမဟုတ်ဘူးဒီညာလေးကမေဦးအတွက်ထူးခြားတဲ့အမတ်တရားညာလေးပါဦးအခုချိန်မှာမေဦးရှင်ထဲမှာဘလို့ခံစားနေရလဲတော့မသိဘူးဦးရှင်ထဲမှာဘလို့ခံစားနေရလဲဆိုတာမေဦးတိကျလားဟမ်ဦးရင်ထဲမှာဘယ်လိုခံစားနေရသလဲဆိုတော့ဥပဝမှာနောက်ထပ်ဘာဆိုဘာမှမလိုတော့လောက်အောင်ပြည့်စုံနေတယ်လို့ခံစားရတယ်။အခုချိန်မှာရေစာတာလည်းမသိဘူးပိုက်စာတာလည်းမသိဘူးအချိန်နာရီတွေလည်းမသိဘူးကိုကွန်ပြောရရင်ကိုအသက်ရှူနေတာတော့မသိတော့ဘူးအရာရာပြည့်စုံနေလို့ခံစားရတယ်။အရာဦးနာမေဦးရှိနေလို့အရာဆိုရင်ဦးနာမမေဦးတက်လုံးနေခွင့်ပေးပါလား။ဦးအမေဦးနာမတက်လုံးနေချင်တာတိတ်ကိုလည်းမတွေ့ဘူးအနာဂတ်ဆိုတာလည်းမမျော်လင့်ဘူးအခုပြစ္ဆုတ်ပံမှာဖြစ်နေတဲ့ခံစားချက်အတိုင်းပြောပါဆိုရင်မင်းကိုဥချစ်တယ်ဟာဦးမမတွေ့ပြောရမယ်ဆိုရင်မင်းကလိုပါပမင်းကိုကြည့်ရတာဘာမှမပြောင်းနေဘူးလွန်ခဲ့တဲ့အနှစ်20ကိုရပ်ထားသလားတော့အောင်မရစိတ်ရောလူရောလူပြိုနန်းဆန်းနေတာမင်းတို့တော့တမီးကိုပို့တရရတယ်မင်းရောတရရပါအော်မမရေခလုတ်တိုက်ခံဘူးတဲ့သူတော့အဲ့ဒီနေရာလေးရောက်ရင်ခလုတ်တိုက်ခဲ့ဘူးတော့တရရသေးတာပဲကျွန်တော်သူနဲ့ယင်းဒီကြောင်းဝင်ခဲ့တဲ့ချိန်လေးကိုကျွန်တော်မမေ့ပါဘူးဘဝဆိုတာခံမရခက်တယ်ဆိုတဲ့စကားစိတ်မှန်တာလေတို့တွေအခုလိုပြန်ဆုံနေတယ်ဆိုတာသမီးသိရင်ဝမ်းသာမလားဝမ်းနေမလားမသိဘူးမမဟောမမကဝမ်းသာပါလေအချိန်တွေကိုပြန်ရွှေ့လို့ရမယ်ဆိုရင်လွန်ခဲ့တဲ့အနှစ်20ကိုမမပြန်ရွှေ့လိုက်ခြင်းလေအဲ့ဒီအခါမျိုးကျတော့သူလည်းမင်းကိုစိတ်ဆိုးပြီတခြားတယောက်နဲ့လက်ထပ်ဖြစ်ချင်းမှလက်ထပ်ပြပါမင်းတို့နှစ်ယောက်နားလည်မှုရှိပြီမင်းဦးလို့သမီးလေးတယောက်ကလည်းမွေးချင်းမွေးမှာပေါ့အဲ့ခါမျိုးကြတော့သူလည်းလောကကြီးတွေကနေ
โซโซสิจิมาถั่วยาเวปิ้วชวนเนี่ยมีท้าสุบัวกูป้ายใส่ญิป้ายใส่เนี่ยมาบ่ตุยะตะซูโดซันเนี่ยสึกกะจนเราเนี่ยกูวี้กว่าซิเกราอะมาเนี่ยอติเวเลยหุบบ่าเลยลิกาจม้าสร้ากูผิดสิจินเนี่ยไอ้ตายผิดลาดาตาမျိုးมาบ่หุบตาคุณเนี่ยบัวอายเปลี่ยนนี่จ้ะอ๋อบ่าเยหมดบ่ กูก้าวนลาเราไม่ตันจ้ะเลยอะไรเป็นอะไรไม่ติดเลยไม่รู้ล่ะก็มาล่ะสุดท้ายเลยอ๋อมาผมมีโอ้เบรคฟาสต์ใส่มาไล่จุยพี่รอใส่ไล่ปุ๊บไปเนี่ยเจอทาเลยอ๋อล่ะตัวตัวตัวนี้ป่ะอ๋อนี่กูมาเลยด้วยอืมมาแล้วอ่ะ มาหาซูเปอร์เบสเนี่ยก็ไปชิญโหลเลยดีซ้าเนี่ยด้วยโอ้มีเนี่ยอ่ะตัวอ่ะมีเนี่ยมีเนี่ยมีชิญโหลเนาะหืมกูอ่ะจะเจนว่ามีเว้ยมีเนี่ยอะไรชิญตัวเนี่ยผิดแก่ปูเลยสรุปกูอ่ะไม่รู้ติดไปตาแบบนี้ทําไมล่ะมีว่า ไม่เห็นจะมีพี่เนี่ยเราอ่ะพี่ทุกคนพี่เนี่ยอะไรอ๋อไม่รู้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 ไม
စိတ်ရှုပ်เสียစိတ်ညစ်เสียတယ်ဖြစ်လာမှာမလို့လားအဲ့တော့မေဦးနဲ့ဦးနဲ့ချားမှာရှိတဲ့အချစ်ကိုအမျိုးအမည်လေးတစ်ခုလောက်တတ်မှတ်ထားရင်ကောင်းမလားလို့ဦးစကားကစိတ်ဝင်စားကြကောင်းတယ်ဆက်ပြောပါဦးဒီလိုအချစ်ဆိုတာနာမည်တတ်မှတ်ဆိုရင်မျိုးစုံရှိတော့ရယူတဲ့အချစ်တို့ပေးဆက်တဲ့အချစ်တို့ဒါတွေကလူပိန်းတော်နားလေမေဦးနဲ့ဦးချားမှာရှိတဲ့အချစ်ကိုဘာမျောလင့်ချက်မှမပါတဲ့အတ္တရိကင်းတဲ့အချစ်မျိုးနဲ့တယောက်ကိုတယောက်ချစ်သွားကြရင်ကောင်းမလားလို့ဟာလဲဟိုကမေကိုချစ်တာနောင်နောင်ရနေပြားဦးချစ်တယ်တင်းတင်းချင်မလားဟမ်မဟုတ်ဘူးမေရဲ့ဦးဆုလိုချင်တာအလိုမဟုတ်ဘူးညတော့မြမမင်းကလေးတယောက်နေနဲ့ဦးကိုချက်ချင်းဖြေပေးတယ်မယ်မေးသိပါတယ်။ဘာဖြစ်လို့ဦးကိုမေးဦးချက်ချင်းဖြေပေးခဲ့လဲသိလား။မေးဦးနဲ့ဦးချစ်သူဖြစ်ခွင့်ရဖို့ချိန်သိမရှိတော့ပါဘူး။ဘလို့ဘလို့မေးဦးဆိုလိုတာတကယ်တော့မေးဦးကအခုချိန်ထိအသက်ရှင်နေတာမေးဦးကံကောင်းလို့ပါ။မေးဦးရဲ့နှလုံးပေးမှာအခြေတစ်ခုရှိတယ်။အဲ့ဒီအခြေကမေးဦးရဲ့နှလုံးကိုဖိထားတာ။အဲ့ဒီဖိထားတဲ့နှလုံးရဲ့အခန်းနှခန်းကောင်းကောင်းလုံးမလို့တော့အဲ့ဒီအကျိတ်ကိုဖယ်ပြီးတော့နှလုံးကိုအစားထိုးဖို့ဆိုတာမလွယ်ဘူးတဲ့ဒါတော့မှဒီ operation အောင်မြင်ဖို့ကလုံးဝမသေးကြဘူးမြူတေးရမယ့်နေ့ကိုစိတ်ဆင်းရဲပြီးစောင့်နေခြင်းကိုချစ်ရတဲ့သူနဲ့ချစ်ချစ်ခင်ခင်ပျော်ပျော်ရွှင်ရွှင်ပဲတေးရမယ့်နေ့ကိုစောင့်ကြတယ်ဦးမေဦးအရင်ချစ်တယ်။ဦးနဲ့ချစ်ခွင့်ရတာလေ။မေဦးအရင်ကျင်တတ်တယ်။အရင်လည်းပျော်ရွှင်တယ်။မေဦးစီကလည်းအချစ်ကလွဲပြီးတော့အနာဂတ်ဆိုတာကိုမျှော်လင့်ထားပါနဲ့။မေဦးရဲ့နောက်ဆုံးချိန်ချီမေဦးချစ်ခွင့်ပေးပါနော်။ဦးရင်ခွင့်နဲ့မှပဲမေဦးရဲ့နောက်ဆုံးချိန်မေဦးဖြစ်တတ်ပါစေ မေဦးရေ မေဦးကနာမလေးချင်နေစိုးနေဒီတသက်မှာ
တန်တရာအဆုံးထိနေပါမေဦးရဲ့ဘုမေဦးကျေးဇူးတင်ပါတယ်拿来了，俺这没有表达呗。那老姜家现在流么？谁家好做？什么啥人家的？没有真是事情呐！我可不弄你的嘞，咋的了？你刚去个吧，我的。不是，你刚那么大吧？我给了都不批开了嘛，不要你们的嘛，你讲嘛。哦，没有，你没听到的，俺没表达。到位到位，那是干么事呀？都，哎，喏，然后没来着，下表姐搞那一套算了。咋的喏？ရှင်လည်းဘဘွားရေဖွင့်ပြောလိုက်မယ်လေနေကောင်းမေဝဲဖွင့်ပြောတာနောက်တစ်ပုံအရင်တွေ့သွားလို့ရှိရင်စကားတွေပြောနေမှာပေါ့မေဦးလို့ကျင်တာကိုနဲ့မေဦးနဲ့ဆုံလွဲတတ်ပုံမလားအဲ့ဒါဆိုရင်ဘသူနဲ့မှမတူအောင်ရိုက်မယ်ကွာသူများဆုံလွဲတွေကတတ်ပုံရိုက်လို့ရှိရင်မျက်နှာတွေရိုက်ကြတယ်မလားဟုတ်တယ်လေကိုရောမျက်နှာမရိုက်ဘူးမျက်နှာမရိုက်ဘူးဘာဆိုပါလိမ့်မလား
ချက်တော့ကလေးနှစ်စုံမှတ်တရားရိုက်မယ်ချက်ကလေးရောအိုးကောင်းငွေမှာထောင်ဝင်ရိုက်ဒါဆိုရင်ဒီတက်ပုံဘယ်သူတွေ့တွေ့ရှင်းပြစရာလဲမလို့ပြီးတော့ဘယ်သူနဲ့မှမတူတော့ဟာဦးရဲ့ไอเดียအရင်ဆက်သက်တာပဲဟုတ်တယ်သူနဲ့မှမတူတော့ဟုတ်ကဲ့ဟုတ်ထောင်1 2 မင်းဥဆိုင်သွားနေတော့ မင်းနဲ့အေးစစ်စစ်စကားပြောနေလို့ဖုန်းဆက်ပြီးခေါ်လိုက်တာမင်းခင်ဗျာအဲ့တော့ငါပြောတာရှိတာပြောပါဟုတ်တယ်သူကချစ်ချင်းမြတ်တာကိုနားမလဲတဲ့ရှေးရိုးဖွားကြီးမဟုတ်ဘူးဆိုတာတော့မင်းသိပြီသားပါမင်းလေးနဲ့မင်းနဲ့ချစ်သူဖြစ်နေကြပြီလို့မင်းလေးကပုံမှန်ရင်းကိုမင်းခံတယ်အဲ့ဒါကြောင့်သူ့ရဲ့ကြမ်းမာရေးအခြေအနေကိုသိရလားလို့မသိရင်လည်းပြောမင်းကျွန်တော်အားလုံးကိုသိထားပြီပါရှင်ခင်ဗျ
Mama nak ni mana puan ni nak? Jenaruh ni awak apa dia kan zaman tata ni, dia yau jingo, dia yau cun pau mian ni bima, ni nu jarang mama. Oh, mian tapi ni awak pada mian jenaruh apa mama? Mama tapi ni ramai ni sejeng. Mian tika awak mama jom mana? Acik sura ada yuan ni masai me, si borat dia sura gule, mama nak kamera. Takubeh. Mama ye mili, bawa mak tesis ni tenggu, jari cingai itu. Acik jau, jigo wanne, usui ya me pide, pide sejeng, mama melola. Elau, tiang hijau de, juai yang ni pide. Mami kan gak nale bila, tuan ini rokhisan. Jangan nale thare cincin dia sura, tu aju lula jine mama ye. Jangan mewu aju lula bar, jangan kuju mabawa. Tu pion ni ale udah zin cipi ma, jangan pion jangan bar. Ali pidiya tu buat thare jangan aje bar. จะมาอีกแล้วเนี่ยคุณเนี่ยคุณจะไปกี่วันเพราะว่าจีบีบุญแล้วทำไมคุณจะมาอีกเมื่อไหร่มาเก้านาไปเก้าเมื่อไหร่ก็ได้ตามมาสโลชินตัวมีเงินเงินช่วยเหลือคุยอยู่แล้วเชื่อว่าเดี๋ยวเนี่ยจีบีบ้านนะไม่ว่าเลยอภัยเราไม่รู้ปัญหาไม่เวลาตลอด เฮ้ยเจ้าลูกเจ้าอุ้มแม่ไม่รู้ว่าจะไปตรงไหนว่าไม่รู้ไม่ใช่ไรก็ใจอุ้มเจ้าเด็กขันซ้อนเนี่ยมั้งด้วยพี่เจ้าเนี่ยอะไรอ่ะมาเดี๋ยวมาขยันเนาะอุ้มเจ้าเด็กไม่รู้เลยฉันแค่เรื่องตัวเองฉันยิ่งแค่เรื่องตัวผู้พิการอะไรไม่รู้เนี่ยอุ้มไม่รู้มาขยันใจจะมา กูแค่ไหนไม่ใช่หรอที่ใครจีกูเนี่ยไม่สนหรอไม่รู้ท่าเด็กแกว่าทำไมไม่ว่าหรอไม่เว้นเอาสองเชิงทีเดี๋ยวเธอจะต้องมาเป็นไงไม่รู้ว่าเราท้าอย่างไรไม่รู้เนี่ยปัตตาวีเปล่าเป็นขันซ่าอย่างขันซ่าอย่างอะไรไม่รู้นาเรียวว่าจีจีนั่นน่ะจีกูขันซ่าเป็น ที่ไหนเลยคุณลุงจีจีนุ่นนุ่นชีเนี่ยเชิงเลยว่าจะเดินทางจริงยาบ่ยี่เดินทางลุยยาบ่รู้ลุยยาบ่เลยไม่รู้เชิงสมะเอ๊ะส่วนที่ไหนไปแกไปแบบช่วยอะไรมันนะฮัลโหลเลยไม่รู้เอ๊ะที่เชิงเลี้ยวที่ไหนได้มาเป็นทางไหนไปเดี๋ยวที่ไหนเลี้ยวมีว่าอยู่ทำไม ที่ไหนเลี้ยงมิวสมาชิเอาลงว่าอุ้มไม่ได้ทิ้งจ้ามาอุ้มเปลี่ยนไปไหมนะฮ่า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 
ကွာမင်းမရောလဲအဲ့လိုပဲချက်ပြရပါလေ
Oh, asal ni, mewah, memang ni cakap baik tu kan? Jika mu kini ni mah kosar jenaru, biro biasa si lusin, tu ni aku aman ada biro dataru, biro si lain ni lori apa lagi biro naru, biro petak lipa lah sa, tu dah yarom ni aje. Asal ni, mewah, memang ni tu cakap lah. เนี่ยดูแล้วสาบิเสวนสามีเนี่ยสุดาเราเข้าไปทำไมไม่รู้จะได้จิกกับปู่อะไรถ้าสมมติเช่นไม่รู้เนี่ยมันจะเกิดที่ไม่รู้จะส่งไปปู่มาได้ยังคงขยันอีกเนาะเขาเดี๋ยวจะไปเปล่ามาเลยไม่รู้เนี่ยไม่รู้เนี่ยตัวจะจำมันจะดีละไม่รู้จะแค่เช่นเนี่ย ไม่รู้จะได้เช่นเทปูจาระปอเราเปลี่ยนดูดูเช่นไม่รู้มันอะไรวะไม่รู้อะไรเช็คสระเช่นเนี่ยตั้งแต่เรามาไม่ยากไม่รู้เช็คก็ตั้งแต่จะทุกวันสิอะเช่นเนี่ยตั้งยากเช็คก็เช่นเนี่ยตั้งยากไม่รู้อุบลเอาเช็ดทะเลสระไม่รู้ตีจริงเนี่ยอู้ไม่รู้บลาวเช็ดทะเลสระกูว่ากูสิไม่จริงไม่รู้อู้บ้านเนี่ยมันน่าสนุกมากเช็ดดาวเนี่ย กูว่าเลยไม่รู้บ้านเนี่ยมันน่าเชื่อหรือไม่อยากเอาเช็ดเดสระไม่รู้เชียวไม่รู้เนี่ยน่าสงสัยที่ช่วงนั้นมาบ้างเลยแกไม่ทราบกูยังเลยอยากเลยอาจจะตาดูจ้ะปีนอะไรกันเลยตั้งเนาะอะคู่หลูเชื่อตุ่มตัดแต่ชาวนาเบียร์ ดูดูเปียแป๊บว่าแต่ไงจริงๆเมฆันเนี่ยเมฆูรู้น้องเนี่ยเป้าหมายสัวเชิดดูว่าเปียชื่นว่าเช่าหน้าไหนมาสิลูกสุดท้องไปเลยไหมเนาะเปียสุนันเปียมาสิลูกเมฆูเปียเราเนาะน้องเนี่ยเป้าหมายสัวที่เนี่ยบุษราเมฆูจะกำมือเตะเจ้าเลยไม่ว่าเลยพารู้ไอ้ดูดูเนี่ยอะไรที่จริงมาเซ็งก้อนใจเลยดูเนี่ยอารมณ์ไม่ได้ การเดียวสัวปุ่นที่ก้าวจะตั้งมาทำลูกยาเราหมดเลยไม่รู้เอาไปเช่นเอาเมียน้อยจอดรถสุดทางไปเลยเนี่ยเป้าหมายสัวเมียสัวเมียสัวอุณหภูมิเนี่ยมันโอ้ไม่รู้เลยเฮ้ยอะไรก็รู้ละสมุดดีบ้านไรยาจองจูโอ้บ้านทำไมทุ่นเนี่ยเด็กงานโน้นสักงานทำไมสักงานมันโอ้มันจะยังไงนี่สองจีเฮ้ยเจ้าทำเจ้าอะไรได้ไหมน้องก้าวหน้าบ่ไม่ว่ากูจะทำท่าแกจะมาสิงห์ช้างเฮ้ยเด็กกูไม่เข้าไม่เลี้ยงแต่อาใจด่ะดีเหรอมั้ง กูไม่เข้าใจแต่ไม่เลี้ยงยายเดียมาไม่รู้น่าจะมาบลูดิจับจะตัวอะไรเจ้าเจ้าบ่าวแกตีแล้วมันยาวจ้าวันเนี่ยยาวเราไม่รู้สิ่งก่อนเองไม่รู้สิ่งก่อนเนี่ยกูมาไม่เจียวยาบุไม่รู้เนี่ยจะนอนเนี่ยป้าเจ้าจะตัวจ้าเลยสุดหรอไม่รู้อะไรจะนอนยังเฉยจะนอนเลยไม่รู้ยังเฉยท้าไปเฉยเจ้าไม่เฉยเจ้าเฉยเดี๋ยวท้าไปแกซาซาเสียซาจ้าหรอกยาไม่ได้ไปเจ้าเลยฟัง อ๋ออืมจัดตาอืมตรงนี้เลยมีอุ้งเงยจีนเนี่ยก็มาที่ผมอยากคุยกับเด็กๆใช่กองลีเนี่ยไม่ใช่ปีวันนี้นี่เด้อว่ะดูเนี่ยมาจุดตัวจุดแล้วเราไม่รู้ปาร์ตี้รถเทน่ารถตัวใหญ่สีน้ำมาเชื่อชนเลยว่ะงานนั่นเนาะ เนี่ยว่าไม่รู้เย่ไม่รู้เงียบูระสุดคู่เวชีเป็นว่าอะไรพลัดได้ดีหรือเปล่าไอเนี่ยพลัดได้ปาร์ตี้ตัวเดียวสิลูกแต่ชาเกาหลีเดียวเนี่ยตัวมาไอเกาหลีแล้วสองปีจริงๆไม่รู้ยี่ปีว่าสวีคงสุดไหมไม่รู้สิแกพิเศษจริงๆไม่รู้ยี่ขนาดไหนไอเด็กขาไม่รู้เลยคงได้ส่วนเยอะ
เสียไปเช่นมันไม่รู้เลยเช่นนี้เลยจะเอาตีเจ้ามาเสียแล้วตลอดเช่นนี้อ่ะตู้ยังนั่งลงไม่มาชีเลยเจ๊ก้าจะโน้ตเห็นอะไรบุญยิ่งมีสันจีลาเลยอ่ะเออไอ้เจ๊ก้าปูวิจีลาเลยนั่งลงปูวิพีอาเป็นตลอดเพี้ยนเลยเออนั่งลงเนี่ยขันขันจะสิ้นสัมผัสไหม ไอ้รอเสียโอ้ไอ้เราคุยตอนไหนไม่นี่แหละแบบปลุกจิตนี่ไม่ใช่เวลาจะจำเป็นว่าจโน้ไปกันจูซาไปไหนนะเราน้องสาวมาลงสาธุคุยเสกุตาวไปสิแต่ทำไมแค่ด่ากายกันเชิงกูรังว่าคุยเสกุตาวสนามไม่ใช่เหรอโอเคไปกายกันเชิงคุยเสกุตาว แต่พอดูแล้วอันนี้เราคุ้นเคยกูได้ไหมส่วนงอเสียหูเสียรูปปากกาเพราะเราที่อาม่ากันจะไปไหนเลยเสียดาวรบยาในลงสาธุคุ้นเคยกูได้ส่วนที่เขาไม่จะโอเปอเรชั่นพิเศษด้วยอาการส่วนเราฟิฟตี้ฟิฟตี้แบบนี้ เมื่อเดือนนี้เสียเอาเนี่ยอุตสาหกรรมในจีบีตัวอาจารย์ยังปีละรอโอ้ไม่รู้ออปเปอเรชั่นเราพวกไต่ตัวจริงเนี่ยมาดูแลสรอเอาดีได้สักทามาส่วนเช่นจ้าละกันเนี่ยไอ้เจ๊ก้าจริงที่บ้านเลยไม่รู้ว่าจะเอาเนี่ยอะไรเนาะชาวลาบอ่ะออปเปอเรชั่นเราเนาะเอาเงินมาละเรื่องไม่ด้วยเช่นสักชิ้นมาหมดเลยละโอ้ถ้าเราไม่รู้เนี่ยเสียเอาสุราเราตัวประกันเราเปล่าเราบอ คุณเจียรอฟิฟตี้ฟิฟตี้ไปเลยแต่ไม่รู้อะไรการเดียร์สุดอาชีพอะไรไม่รู้เลยไม่รู้ก็เสียบุ๋มไต่ตัวมาเนี่ยเออที่จ่ายที่ซาร์ดโก้ไม่รู้ส่วนไหนจ้ะที่จ่ายเฉยๆมาไว้คุณเจียรู้เนี่ยตัวจริงไม่รู้แต่จะมาเนี่ยเรื่องเราจะไม่ทิ้งไม่รู้อะไรกันน้องเพื่อนไม่รู้อะไรกันด้วย Thank you.
ကိုဆုံးရှုံးခဲ့ပြီးမှငွေအများကြီးရမယ်ဆိုရင်ကျမအဲ့ဒီငွေကိုမလိုချင်ဘူးကျမလိုချင်တာကျမအတွက်စစ်မှန်တဲ့အမှန်တရားတစ်ခုကျွန်တော်ရှိမှာမင်းလေးတယောက်ကိုအဲ့လောက်ထိအင်အားသုံးပြီးနှိမ့်ဆန်ပြီးဟာစစ်မပြေဘူးငါကေတီဗီကမိမ့်မိုက်လာတန်ဖိုးမရှိရင်မိမ့်မိုက်ကျမပိုက်ထဲမှာရှင်းနေရရဲ့ကုန်ဝင်ရှိနေပြီ ဒီလိုဆက်ဆုပ်ရရှာစရာကောင်းတဲ့အခြေအနေရောငါဘယ်လောက်ထိပေးဆက်နေရအောင်မလဲငါ့လိုအပိကန်ရက်ရောလို့လားမင်းရဲ့လက်ပါတယ်နဲ့စုပ်ပြတ်သက်သွားမယ်တာမန်စိတ်ဆွဲလမ်းမှုမျိုးမဟုတ်ပဲ ကျူးလွန်ခဲ့တဲ့အမအကိုတောင်းပန်မှုကြိုးစားရင်းနဲ့စိတ်ဖောက်ပြန်သွားတာဆိုရင်ရောဖေဟာဟေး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 ဟာ
မျိုးလေဘာဖြစ်လို့များလူရှုပ်လူကိုတယောက်ကိုချစ်ခဲ့မှမသိလားမျိုးလာပြဿနာမဟုတ်တော့ပြဿနာဖြစ်မဲ့ရှုတော့မစဉ်းစားကြနဲ့အဲ့တယောက်နဲ့ဦးနဲ့ဘာမှမဆိုင်လို့ဆိုတော့မျိုးလို့ကြည့်ရတာနဲ့မဆိုင်လို့တော်သေးရပေါ့ဆိုင်များဆိုင်ဘယ်လိုများနေကြမှန်းမသိတလို့လူတွေအများကြီးကြားထဲမှာတော့မှာကိုချစ်သူတယောက်လုံးအောင်မေ့ထားပြီရှင်လို့ဖြစ်နေတာဖြစ်냐ပဲဒီလူတွေနောက်ပေါ်မှာဆိုဒီထက်အောင်စိုးအောင်မှာမေယူမေယူဦးကိုဘယ်လိုစကားတွေပြောနေလဲကျွန်တော်မင်းခန့်ကျွန်မမင်းကလေးတယောက်ဆိုတော့ရှင်မမေ့ပါနဲ့မင်းကလေးတယောက်ကသူ့ချစ်သူဘယ်လိုသဘောထားကြီးနိုင်ရမှာလဲရှင်တော့ကလေရှင်တော့ကိုရှင်တော့ဘာဖြစ်မှန်းမသိအောင်မုံနေကြတယ်ကျမတို့လူတွေကဘလို့မျက်လုံးမျိုးနဲ့ကြည့်ကြမလဲဆိုတာရှင်မသိဘူးလားမင်းဦးရာမင်းပြောသလောက်လဲငါတို့တွေကလူရှိမှအိမ်နေပြက်နေတာမဟုတ်ပါဘူးကွာဘာပြစ်မှမကျူးလွန်မဲ့အယူခံဝင်နေရတာတော့စိတ်ပြက်ဖို့ကောင်းတာမရှိဘူးသိပါတယ်ဦးမင်းဦးစိတ်ပြက်နေဆိုတာမင်းဦးသိပါတယ်ဦးဟာချစ်ချင်းမြတ်တာထက်တာယာမှုကိုပုံမှန်မောမှာပေါ့ဟုတ်ပါတယ်လေမေဦးလိုယောဂတဲစီရချစ်ချင်းမြတ်တာလွယ်လို့ဟာတာယာမှုမျိုးမမရနိုင်တာဟိုမိမစီကတော့ဘလောက်တောင်မှတာယာမှုမျိုးရနေလည်းမသိဘူးမေဦးမင်းစကားဦးရဲ့တိတ်ခါတယောက်စော်ကားတို့ဖြစ်နေပြီနော်မေဦးမင်းလည်းမင်းအမေလိုပါပဲဘာမို့တဲ့ကိစ္စလေးကိုပုံကြီးချက်ပြီးတဝင်းနေတိုးလို့ငါတို့လမ်းခွဲခဲ့ရပြီမင်းလည်းမင်းအမေလိုပဲအဲ့လိုစကားတွေငါ့ကိုလာပြောနေမြန်အိုးအခုကားခဏရဲ့ဘာလို့မလဲမေဒါပေါက်တာကမောင်ကငိုင်းပြန်မလို့ထိပ်ပဲမရှိတာကွာလာကောက်တဲ့တော့မလိုက်ဘူးမေမေဘာကြောင့်လောက်ကလေးဆန်နေရတာလဲကွာထိပ်ပဲမရှိတယ်လမ်းမိုက်မှာမင်းမရှက်ဘူးဟုတ်တယ်ဘလို့မှရှက်ဆက်လို့မရဘူးနောက်လဲခွဲရမယ်တူတူခုတစ်ခါလမ်းခွဲတာကောင်းတယ်မေမေတကယ်ပြောနေရဟုတ်တယ်မင်းအဲ့ဒီလိုလမ်းခွဲရမှာမင်းစိတ်ချမ်းသာမှာဟုတ်တယ်အဲ့ဒါဆိုလည်းပြီးရောကွာမ
တယောက်ရဲ့နှလုံးသားတွေကိုအချစ်ဆိုတဲ့အရာဝင်လာရင်အနည်းနဲ့များပူလောင်ကြရတာပါပဲ။တစိမ်းယောက်ျားတစ်ယောက်နဲ့တစိမ်းမိန်းမတစ်ယောက်ဘယ်လောက်ပဲတူတူတိခံခွင့်တော့ကြီးပြွန်နိုင်ရတယ်ဆိုပေမဲ့အချစ်ရဲ့နောက်ကွယ်မှာပုန်းကွယ်နေတယ်။ဝင်တူမှုကြောင့်အဖွားတို့မိန်းမသားတွေမျက်ရည်ကျရတာတမတာပါပဲသမီး။သမီးအမေတို့ကလည်းဒီလိုမျက်ရည်မျိုးကြတာအဖွားမြင်ခဲ့ရဘူးတာပဲ။ကန်ဆိုးတာအမေရောသမီးရောယောက်ျားတယောက်တည်းအတွက်မျက်ရည်ကျရတာကိုအဖွားမြင်ရတာပဲ။မမီလေးစိတ်ချမ်းသာရင်ပြီးရောလေဆိုတဲ့စိတ်နဲ့မောင်မင်းခန့်တဲ့ကိစ္စကိုဘာမှမပြောခဲ့တာ။အဖွားမှားသွားပြီလားမသိဘူးမီး။အဖွားမမားလား။ဖွားမမတို့သူလည်းမမပါသူမချစ်ခင်မင်းတမီးမရဘူးတမီးမြေအင်းနဲ့အဖွားကိုစီစီရလောက်ကမြေအတွက်ရေတူဖိတော့မှာအဖွားကိုမတောင်းမှမနဲ့မြေရမြေလည်းမမပါဘူးအချစ်ဆိုတဲ့အရာကိုရင်ထဲကိုဝင်မလာနိုင်လို့တားလို့ရကောင်းတဲ့အရာမမဟုတ်တာဘာမြည်တွေ့ပဲစိတ်မကောင်းဖြစ်တာတမတမတို့မချင်ဘူးနေနံဖွားရဲ့မင်းသူ့ကိုမချစ်တာလည်းမဟုတ်ဘူးဘာကြောင့်လမ်းခွဲစကားပြောခဲ့နေလဲဆိုငါစဉ်းစားလို့မရဘူးမင်းကမရနေရတာတယောက်တယောက်ချစ်ကြတဲ့တဒန်းကြာလာတာနဲ့အမြညှိတွယ်မှုရလဲဖိုးလာတယ်ကြော်ဆုံးအဲ့လိုပို့ပြီးညှိတွယ်လာလေလေအချစ်ရဲ့နောက်ဆက်တွဲဖြစ်တဲ့ပူလောင်မှုဆိုတာတွေကလည်းကပ်ပါလားဘာကြောင့်သူ့ကိုမပူလောင်စေချင်ဘူးပေါ့အဲ့ဒါဆိုရင်လည်းမင်းအစကတည်းကသူနဲ့ချစ်သူမဖြစ်အောင်နေခဲ့တဲ့နာအခုတော့ဘာအယောင်မှမရှိတဲ့ရေတဲကိုမင်းကအယောင်ဆိုးသေးတယ်ထက်ပြီးတော့မှအကြည့်တိုင်းပြန်လို့ခြင်းလို့ရမလားကွာကျော်ထွန်းကသူနဲ့ကရှင်ကွဲမကွဲတဲ့တစ်ချိန်သေးကွဲကွဲရမှာပဲဥစားငါမြင်တာကတော့မင်းအတောက်မင်းချင်းသူ့ကိုခုလိုလမ်းခွဲစကားပြောခဲ့တာလို့ပဲထင်သူမင်းကိုထားခဲ့တဲ့အချိန်မှခံစားမဲ့ဝေဒနာကိုမင်းကြောက်မတရေဘောကြောင်ကြောင်နဲ့ထွက်ပြေးဖို့ကြံစီခဲ့တာမင်းသာတကယ်လို့သူ့အကျိုးလိုလားရင်သူ့ရဲ့နောက်ဆုံးချိန်သူ့ဘေးနားမှာသူ့စိတ်ချမ်းသာအောင်မင်းဖြစ်စီပေးတဲ့နဲ့မင်းသူနဲ့လမ်းဆွဲဖို့ဆုံးဖြတ်တာကမင်းအကျိုးအတွက်သူ့အကျိုးအတွက်လားဆိုမင်းမှသာမင်းတို့ပြင်းမင်းဘာလို့တင့်တယ်လဲဆိုတော့မင်းဖာကမင်းဆုံးဖြတ်သွားတော့ပြောနေThank you.
ခွဲကြမယ်ဆိုတော့စကားကိုဘူးလာပြီးရုပ်သိမ်းလာမယ်ဘေးဦးချဘုံပူလောင်ချင်းစမောက်ဘူးရေဒီတော့အဲ့လိုမျိုးမတော်ကနာတင်တိတ်ခွဲခံနိုင်ဘေးဦးကနိုင်ရှိမှာမဟုတ်ဘူးတော်တော့ကမှဖြစ်စရာမရဘူး။ဦးကြောင့်မေဘူးနောက်ထပ်မကြည်ကွဲစေရအောင်။မေဘူးအမှုရမ်းချက်တယ်။မေဘူးနားမှာတက်တက်လုံးဦးနေတော်မယ်နော်။မေဘူးဟာယောဂတဲ့မလို့မေဘူးစိတ်ချမ်းသာမသိနေရလဲ။မဟုတ်ပါဘူးမေဘူးရဲ့။မေယျအပြုတ်ဘူးလေလေမေယျဥတခါပဲညာခဲ့ဘူးလေလို့မေယျဥပတော်မမညာအထူးသဖြင့်ဥနှလုံးသားကိုလည်းဥမညာမေယျဥရမ်းချစ်တယ်မေယျဥနဲ့လည်းဥမခွဲနိုင်ဘူးဘိကနဲ့ဥရဲ့ရှင်ကုန်းတော့နားတော့ကြွားလာတန်နေမြန်နေမေဟုတ်ချက်တဲ့ချက်စိတ်တွေကြောက်ဖို့မေပြေမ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 ေဘာဖြစ်တာလဲမေအော်ရေမေပြောလို့ပါဟုတ်ရလားမေပြေမေပြေကြည့်ရအောင်မရှိသလိုလေခုမေပြောဘူးတာပဲမေခွပြောလို့ရှိရင်ရောဟာရီအားလုံးပြောပါရဲ့လို့အခုမေဝဲနားမှာဦးလေးရှိနေပြီပဲမေပါပြောမေဆင်ပုံနာနော်ဒီကရီယာရယ်ဆရာဝန်ရဲ့အတွင်ကြုံနဲ့ကြွန့်ကျင်မှုရစိတ်ချတဲ့အနေအထားမှာရှိပါတယ်အဲ့တော့ကာယကံရှင်သာသဘောတူမယ်ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဆရာကြီးနှလုံးခွဲစိတ်အထူးကုပါတော့ဒေါက်တာဦးဝင်းမြန်နဲ့ကျွန်တော်ဆက်သွယ်ပေးပါမယ်ဘယ်တော့မှလည်းခွဲတော့ဘယ်ရင်ခေါင်းတန်းလေးကိုမင်းညချပြီးပါလားမင်းဦးတကယ်ချလိုက်ခုကမင်းဦးမင်းလုံးမင်းရလာရင်မင်းလုံးမင်းရမပေါ့မင်းဦးရဲ့မင်းဦးတကယ်ချတဲ့ဆိုရင်ဦးစကားနားထောင်မလားမေဝမေဝဘာလို့ပြောလဲ။ဦးမေဝနာမအကြိုင်းနေချင်တယ်။လေတော့မေဝဦးချစ်တယ်။မေဝလည်းဦးချစ်တယ်ဆိုရင်ဦးစကားကိုနားထောင်မယ်ဆိုရင်ဟိုကိုယ်စီဖို့ကိစ္စအောင်မေဝတပေါ်တူလဲပါလာရင်စိတ်ချမ်းသာဖို့
တဲ့မေဦးကိုလိုဥစကားကိုနားထောင်နေတဲ့အတွက်မေဦးပူရောဖြစ်သေးတယ်မေမောနေရနော်စိတ်ညစ်စရာတွေမတွေ့နဲ့နော်ဦးနဲ့မေဦးကြာကြီးတူတူနေရတော့မယ်လို့စိတ်ထဲမှာတွေ့တာနော်ဦးနဲ့မေမေရတော့လိုက်နေတော့လေမေဘယ်ချက်တဆုံးဟိုပြင်းပြတီခလေးမာနေရဲ့ကိစ္စကိုကျွန်တော်ကောင်းကောင်းသိပါတယ်သူ့ကိုနှလုံးအစားထိုးကုသတော်မယ်ဆိုလို့ရှင်သူ့တို့ကအဆင်မဆင်ရှိပထမအဆင်ကသူ့နှလုံးဘေးနားမှာရှိနေအကျိတ်ကိုဖယ်ထုတ်ပြန်ဖယ်ထုတ်ပြီးတဲ့ချက်ချင်းနှလုံးအစားထိုးနှလုံးအစာထိုးကုသတယ်ဆိုတာလေခမရနားလည်အောင်ပြောရမယ်ဆိုလို့ရှင်သွေးအမျိုးအစားတူဆံအမျိုးအစားတူတဲ့အလူရှင်လည်းရှိအောင်ပါအဲရှိပြီဆိုရင်တော့သူကယောက်ျားမိန်းမမျိုးလှူလို့ရတယ်အစာထိုးကုသလို့ရတယ်အဲနှလုံးလှူတယ်ဆိုတဲ့နေရာမှာလေဒီနှလုံးလှူတဲ့အလူရှင်သေဆုံးသွားတော့မှသူ့ရဲ့နှလုံးကိုထုတ်ယူလို့ရတာမျိုးအဲ့တော့ယူပြီးဆိုလို့ရှိရင်လေတစ်ဖက်မှာအာချင်းဆိုသလိုအစာထုတ်ကုသရတာမျိုးဆိုတော့အခက်ခဲရောအများကြီးရှိလာနိုင်တာပေါ့ဗျာ။ဟောအဲ့တော့ဆရာဟုတ်ကျွန်တော်သိချင်တာအဲ့လိုနှလုံးအစာထုတ်ခွဲစိတ်ကုသဖို့အခြေအနေတခုကိုစောင့်ရင်းနေပဲဖြစ်ဖြစ်အဲ့လိုမခွဲစိတ်ခင်မှာပဲဖြစ်ဖြစ်တခုခုဖြစ်ခဲ့မယ်ဆိုရင်ကောဆရာအဲ့ဒါတော့သူကံတရားပေါ့ဗျာရှေ့ပတ်ဆိုရင်မျိုးနဲ့ဦးနဲ့စာပြီးစုံခဲ့တဲ့ကိုကြီးရဲ့မွေးလေးကိုရောက်တော့နော်တော့ဝင်းဝင်းနဲ့လက်ဆောင်ပါလို့ကျန်တယ်ပြ။အဲ့ဒါဦးရဲ့မွေးနေ့ပဲလေ။သူကလေးစီပတ်ချင်ပြ။လို့ကျမဦးမေကူကအများကြီးပေးခဲ့တယ်။မေကူကဦးကိုဘာတွေပေးခဲ့လို့လဲ။တန်ရောစင်နေမြစ်တာတွေပြီးတော့နူးညံ့ရှင်းတန့်တဲ့အချစ်တွေလေ။အဲ့လိုမျိုးဆိုရင်ဦးကမေကူပေးခဲ့တာပိုရောင်းပိုသေးတယ်။ဘာဖြစ်ပါမေဦးရဲ့မွေးနေ့ကြရင်မေဦးအတွက်တသက်လုံးအမှတ်တရဖြစ်စေမဲ့လက်ဆောင်မေဦးကိုဥပေးမယ်။ဒါပါလဲဆိုတာဦးမမေးနဲ့နော်။ဒါဆိုလို့ရှိရင်ဦးကိုလည်းမေဦးကမွေးနေ့လက်ဆောင်ပေးမယ်။ဒါလဲဆိုတာဦးလည်းမေဦးမမေးနဲ့အကြမ်းတည်းနော်။ပေးလိမ့်မလား။ဦးရဲ့မွေးနေ့လက်ဆောင်ပချီကဘာလို့တော့ဥပဝါမှာပထမဦးဆုံးနဲ့နောက်ဆုံးအကျင့်ရေးတဲ့မိမပုံပချီကပဲဒါဘာတို့ပေါ်လဲအဲမိရဲ့ပုံလေမိရဲ့ပုံမင်းနာမေဦးရဲ့မျက်နှာပဲပေါ့မေဦးရဲ့အဲ့ဒါမျက်လုံးနဲ့ကြည့်မြင်ရတာပေါ့နှလုံးသားနဲ့ကြည့်မှမြင်ရတာဥဆိုရင်ဘယ်ချင်းကြည့်ကြည့်တရင်လိုပဲကြည့်ကြည့်အဲ့ဒီမျက်နှာလေးမှာအဲ့ဒီမေဦးရဲ့မျက်လုံးလေးမျက်ခုံးလေးနှာခေါင်းလေးနှာခမ်းလေးအဲ့ထဲမှာပါတယ်ဥဆွဲလိုက်လို့ရှိရင်မေဦးရဲ့အလောက်မမီမှာဆိုလို့ဒီတိုင်းပဲထားပြီးတော့ตุ๊ยาเลยจิมาซะลูกว่าเมียอะไรต้องจะทำอะไรเมียโหอุตตะปูบิจะได้
没有。 ไม่รู้ป่ะว่าไม่ตั้วพะย่าตั้วเลยอ๋อถ้าเราเดี๋ยวเราไปเนี่ยอู้เมฆาเราเตชามาไล่เดี๋ยวไม่รู้ว่าดาวลงลงไปได้ป่ะไอ้บาลงไปบาลงไปอ่ะแม่เมย์อยู่นานชินเสี่ยวเหมียเซนเตียชินโหลเสี่ยวเหมียงก็คณะจ๋าชิน โอเคโอเคน้องเสี่ยวจะลงไปตอนไหน แม่ไม่รู้กันเขาหนาไปไหมแม่ไม่รู้ด้วยนะเราสาธุเครื่องสิกูตาบัวเสียงพี่ตัวบีเหรอว่าจริงไหมเขาเดินมาไม่รู้เลยแม่ไม่รู้ด้วยนะเราลูกเสียงคู่ไปยกเดียวส่งมาหรือเปล่าอะไรแม่ไม่รู้คู่ไปเครื่องสิของเจ้าเจ้าเหวี่ยงมาเลยน่าเกลียดแน่ไอ้เครื่องสิแค่ในมือจริงอ๋อไอ้ลูกเราไม่เอาเลยแม่ไม่รู้เลยเสียงพี่ติดจามอะไรด่าทางนู้นส่วนเชิงไก่เครื่องสิยามาเลยส่งลูกไม่เอาเลย กูเอาไปดูบ้ามาบุญเนี่ยตุ๊กจะเอาตีตีจะทำอะไรด่าเนาะไม่ไม่ว่าลูกไม่ว่าอุจจาระน่าท้องมาชอบท้องกูลาลูเชนี่ ตีไรว่าเลยไม่หูเช้าหนิเลยไปตัวอะไรสุดแล้วจะต้องตีไรตัวไม่หูเช้าหนิเราไม่เบาไม่เบี้ยตัวแกเอาขี้ตัวตัวขี้ตัวอะไรขี้ตัวส่วนอะไรเบี้ยตัวอะไรไม่หูเบี้ยบ้าไม่ใช่ตัวเบี้ยตัวอะไรเราไม่หูเบี้ยบ้าเนาะ ไม่ค่ะไม่รู้สิพอมาเปลี่ยนมาลานายพอแม่ขยี้หูพอตัวเขาเดินไม่
အခုမေဦးရင်ဘတ်ထဲမှာရှင်တန်နေတဲ့နှလုံးသားမင်းကရင်နှလုံးသားမင်းကတော့အတင်းလို့လေမင်းကဆေးုံလိုက်ဘူးလားမင်းသွားနေပါဆေးုံမှာလိုအပ်တာမှလာမင်းအကုန်လုံးလုပ်ပေးလိုက်ငါနောက်မှလိုက်ပြဟုတ်ပြီမင်းဆေးုံမလိုက်လာတော့ဘူးလားငါအဲ့ဒါမင်းမလိုက်ခင်မယ်ကြော်ထုံးရလေကွာမင်းမြန်သွားမှာနောက်ကြနေပြီငါလိုက်ခင်ပြီးတော့လိုက်ခင်တော့မင်းကရင်ကရင်တော့မင်းလိုက်ခင်မှာဖြစ်မှာအေးပါခင်ဗျာသွားပါကြာမတဲမမယူရှင်မတဲမခုံနေတဲ့နှလုံးသားလေးอ่ะဘူးရဲ့နှလုံးသားလေးပေါ့ဘူးပဲမဘူးပဲမမယူရဲ့မွေးနေလဲဆောင်းဆိုတာเฮ้ยนะลงหน้าเลยวะThank you.